Hello အားလုံးပဲမင်္ဂလာပါရှင် MNGDC Official YouTube Channel မှာကြွဆိုင်လိုက်ပါရစေ။ညီမတွေ MNGDC Official YouTube Channel ကို Subscribe မလုပ်သေးဘူးဆိုရင် Subscribe လုပ်ဖို့တော့လုံးဝညီပါနဲ့။ညီမညီမရှင်းပြပေးတဲ့ငွေစာကတော့ Adobe InDesign 2000ထဲမှာ HGA Good and Enjoy ဖြစ်ပါတယ်။ညီမတို့ဒီသင်လဲကိုဒီသင်ငယ်ရဲ့နောက်ကိုပို့ချနေတဲ့ဆိုရင်လည်းပုံပြရပါတယ်။ ဒီမှာ dots မှာရှိတဲ့ selection tool ကိုရွေးပြီး select ပြလိုက်ပါ။ဒီလိုမျိုး select ပြပြဆိုရင်တော့ဒီမှာ mini bar မှာရှိတဲ့ object object မှာရှိတဲ့ h h မှာရှိတဲ့ဒီမှာ send box ကိုနေပြလိုက်ပါ။ keyboard နဲ့ဆိုရင်တော့ count ထည့်ရေ data box လေးကိုထည့်ပြရပါတယ်။ဒါဆိုဒီမှာဒီလေးက heating game အနောက်ဝယ်တော့ဖြစ်ပါတယ်။ဒါကလောဒီဒီလေးကဒီ object အကုန်လုံးရဲ့အနောက်ကိုပို့ရှင်နေဆိုရင်တော့ object object မှာရှိတဲ့ h h မှာ send button ကိုနေပြလိုက်ပါ။ keyboard နဲ့ဆိုရင်တော့ count ထည့်ရေ shift ရေ data box လေးကိုနေပြဖြစ်ပါတယ်။ဒါဆိုရင်တော့ဒီမှာဒီလေးက အော်ကြည့်ကြလို့ရပါပြီအနောက်ကိုရပ်ထားပါမယ်ဒီကတော့ဒီမှာတော့ဒီဂျီလေးကောင်ဒီပိုတိုကန်ရဲ့အရှိမထားချင်တယ်ဆိုရင်လည်းထပ်ပြီးလေ့ရပါမယ်အကလီထားအင်းအင်းမှာရှိတဲ့ဒီမှာဘင်ဖာဝါကိုညက်လိုက်ပါ keyboard ဆိုရင်တော့ကောင်ထုပ်ရဲ့လေသာကွန်ပလီကိုနေပနေရပါမယ်ဆိုရင်ဒီမှာပြနေကြည့်ပါမယ်အကလီထားအင်းဘင်ဖာဝါနောက်ဆိုဒီမှာဒီလေးက ဆိုလိုပြရကဲအရှုပ်ရလာဖြစ်ပါတယ်ဒီကလေးဒီခြေလေးကိုဒီမှာအရှင်းမှာထားရှိနေဆိုရင်လည်းထပ်ပြရပါတယ်ရကလီထား H H မှာရှိတဲ့ V to 2ကိုဒီလိုပဲဗာရောက်သွားဆိုရင်ကွန်ထွရဲ Shift ရဲလေတာကိုယ်ပလေးကိုနှစ်ပြည့်ဖြစ်ပါတယ်နောက်စီတော့ဒီမှာခြေလေးက object group ရဲအရှုပ်ရလာပါမယ်ဒီလိုနဲ့ဒီတင်ကလေးကိုလည်းဒီ is way အနားမှာထားရှိနေဆိုရင် celebrity ဒီမှာ when we တို့မှာရှိတော့ object object ရှိတဲ့ inch age မှာ send very one ပြလိုက်ပါဘာကြီးဘာဆိုရင် count toy data cross link ကိုနှိပ်ပြဖြစ်ပါတယ်။နောက်ရှင်တော့ဒီဒင်္ဂလေးကလို့ဆိုရင်နောက်ကိုရောက်ရောက်ဖြစ်ပါတယ်။ဒီကလေးဒီပိုလီဂင်လေးကိုလည်းအရှင်းဆုံးထားရှင်တယ်ဆိုရင်ထပ်ပြလုပ်ရပါတယ်။ object object မှာ hidden age age မှာရှိတဲ့ဒီမှာ view to front ကိုနှိပ်ပြလိုက်ပါ။ဒါဆိုဒီမှာပိုလီဂင်လေးကအကုန်လုံးရအရှိုးရလာပါပြီ။နောက်ဒီ list ဆိုရဲကိုလည်းဒီမှာနောက်ဆုံးမှာထားရှင်တယ်ဆိုရင်ထပ်ပြရပါတယ်။ အဝဇဲအဝဇမရှိတဲ့အင်ချ်အင်ချ်မှာရှိတဲ့ဒီမှာ send to break ကိုနှိပ်လိုက်ပါဘာကျော်ကဆိုရင် control ရဲ့ shift ရဲ့ letter ကိုနှိပ်လို့ sorry letter ကိုဆက်နှိပ်လို့နေဖြစ်ပါတယ်ဒါဆိုဒီမှာ alisway ကအက္ကလောရဲ့နောက်ကိုရောက်တော့ပါပြီဒါဒီနမှာဒီအောက်ခြေလေးကိုွှေ့တဲ့အခါဒီမျိုးတစ်ခုချင်းဖြစ်ရှင်မှုအက္ကလောကိုတပါလေွှေ့ရှင်တဲ့ဆိုရင်တော့ group ဖြစ်ဖြစ်ပါတယ် group ဖြစ်တဲ့ဒီမှာအဲ့ဒီနေရာကနေဘောက်ဖြစ်ဆက်လိုက်ပါပါ ကျွန်တော်ပြောရဆဲပဲဆိုရင်တော့ဒီမှာ mini button မှာရှိတဲ့ object object မှာရှိတဲ့ group ကိုပြောပါဆိုရင်တော့ကောင်ထွေရဲ့ဂျီဂိုးနေပြရပါမယ်။နောက်ဆိုတော့ဒီမှာတဘောင်းလေးဖြစ်တဲ့အတွက်ရှေ့လိုက်တဲ့အခါတဘောင်းလေးပလာဖြစ်ပါလေ။မမဆော့လို့ဒီမှာလို့ဒီမှာဒီ group ကိုပြင်ဖြီးချင်တယ်ဆိုရင်လည်းဖိပေးရပါမယ်။ object object မှာရှိတဲ့ group ကိုပြောပါဆိုရင်ကောင်ထွေရဲ့ shift ရဲ့ဂျီဂိုးနေဖြစ်ပါလေ။နောက်ဆိုဒီမှာ group ကိုဖိလိုက်တဲ့အတွက်အကလုံးခွဲတော့ပါပြီ။ဖိလိုက်တဲ့အခါ object တစ်ခုပဲပလာဖြစ်ပါလေ။ အကကလုံးတော့ဒီဘာလေးွှေရှင်တယ်ဆိုရင်တော့ group ဖြစ်ဖြစ်ပါလေ group ဖို့တော့ select play ပါပြီးရင် keyboard မှာ hide ကောင်ထုပ်ကြီးကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာ group ပြလိုက်တဲ့အထဲထည့်လိုက်တဲ့အခါအကကလုံးပေါ်လာဖြစ်ပါတယ်ဒီလိုကိုပြသရှင်တယ်ဆိုရင်လည်းဖြုတ်ပြလိုက်ရပါတယ် keyboard မှာရှိတဲ့ကောင်ထုပ်ရဲ့ shift ရဲ့ကြီးကိုညှက်လိုက်ပါကောင်ထုပ်ရဲ့ shift ရဲ့ကြီးဒါဆိုရင် group ကိုဖိလိုက်တဲ့အတွက်ဒီမှာဖြုတ်လိုက်တဲ့အခါတူခင်းတွေပေါ်လာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ the elusive owl လေးနဲ့ဒီ ဒီငယ um ်လေးကိုပဲ group ပြင်နေတဲ့ဆိုင်ဖိလို့ရပါတယ် select ပြလိုက်ပါ keyboard မှာရှိတဲ့ shift key ကိုဖြီးပြီး select ပြပါမယ်ဒီလိုမျိုး selection ဝင်နေပြီဆိုရင်တော့ object object မှာရှိတဲ့ group ကိုဖိသွားဆိုရင် control ရဲ့ g ကိုနှိပ်ရဖြစ်ပါတယ်ဒါဆိုဒီမှာ group ပြလိုက်တဲ့အတွက်ဖိလိုက်တဲ့အခါဒီပိုင်းနဲ့ပိုင်းလာဖြစ်ပါတယ်ဒီပိုလီဂွန်လင်းနဲ့ဒီကြေးလေးကိုလည်း group ပြင်နေတဲ့ဆိုင်ဖိလို့ရပါတယ် select ပြလိုက်ပါ select ပြပြီးဆိုရင်တော့ဒီမှာ clear ထား ဒီမှာဂူးသွေးပြဖြစ်ပါတယ်။ကြီးော်ပကဆိုရင်កောင်ធុយရဲជីកောនេះပြဖြစ်ပါတယ်။ដូច្នេះဒီမှာဂူး ப்ளே នៅတဲ့အတက်တမောင်းလေးប ালা ပါမယ်။ဒီလိုဒီမှာတစ်ခုချင်းစီပဲဖြည့်နေတဲ့ဆိုရင်ဒီဂူးကိုပြင်ပြဖြော့ဖြစ်ပါတယ်။ဒီဂူးကိုပြင်ပြဖြော့ត្រាយក្លីថាဒီမှာအင်ဂူးនេះ ப்ளே ပါ။ကြီးော်ပကဆိုရင်កောင်ធុយရဲရှင်းရဲជីកောနေဖြစ်ပါတယ်။ដូច្នេះဒီနေမှာဂူးကိုပြင်ဖြည့်လိုက်တဲ့အတက်ဖြည့်လိုက်တဲ့အခါတစ်ခုချင်းစီပဲប ালা ဖြစ်ပါတယ်။ မလို့ဒီမှာဒီ is way ရယ်ဒီတင်ကလေးရယ်ဒီပိုလေးတူခဘဘာဂူနည်းဆိုရင်ခုဖပြရပါတယ်။အခုဖပြဆက်လိုက်ပြလိုက်ပါမယ်။ p q မှာရှိတဲ့ကောင်ထုပ်ဂျီဂိုးနေပြလိုက်ပါ။ဒါဆိုဒီမှာဂူဖလိုက်တဲ့အတက်တောင်တန်းပါလာဖြစ်ပါတယ်။ဒီခုကိုပြပြခင်းတယ်ဆိုရင်လည်းကိဘမှာရှိတဲ့ကောင်ထုပ်ရယ်ရှစ်ဖီရယ်ဂျီဂိုးနေဖြစ်ပါတယ်။ဒါဆိုဒီမှာဂူကိုဖလိုက်တဲ့အတက်ရှလိုက်တဲ့အခါတခုတည်းပါဖြစ်ပါတယ်။ ဒီဒီပိုလဂယ်ဆိုရင်ဒီ is over နဲ့ဒီတင်ကလေးကိုလေ glue ဖရလုပ်ဖြစ်ပါတယ် glue brader အတက်ရွှဲတဲ့ကာတမောင်းနဲ့ပါဖြစ်ပါတယ်ဒီကလေး glue ကိုပြင်ဆောက်ရှင်တယ်ဆိုရင်လည်းဖြုတ်ပြန်လေရပါတယ် object object မှာရှိတဲ့အင်ကူဝင်နေပြလိုက်ပါဒါဆိုရင်ဒီမှာ glue brader အတက်ရွှဲတဲ့ကာသူပြင်ဆဲပါလားဖြစ်ပါတယ်ဒီကလေးဒီကြည်ရင်နဲ့ဒီတင်ကလေးကိုလေ glue ပြင်နေရှင်ဆက်လေးပြပြဆိုရင်နော် keyboard hide shift key ကိုပြပြဆက်လေးပြလိုက်ပါမယ်ဒီလိုမျိုးဆက်လေးပြပြရှင်တော့ keyboard hide control g ကိုညလိုက်ပါ သားသမီးမှာဂူပလိုက်တဲ့အတက်ဒါမှမဟုတ်ဖြစ်သွားပါပြီဒီစဝဲနေတဲ့ဒီပူလငယ်ငယ်ကလေးကဂူပချင်တဲ့ဆိုရင်ကီယိုမာဟိဒါရှီကီဂူပိဝိဆ ెల က်ပလိုက်ပါဒါကြမျိုးဆ ెల က်ဝိဆင်တော့ကီယိုမာဟိဒါကန်ထုံးကြည့်ဖို့နေပလိုက်ပါနောက်သမီးမှာဂူပလိုက်တဲ့အတက်ဒါပေါင်းဖြစ်သွားပါပြီဒါပေါင်းဖြစ်တဲ့အတက်ရှိလိုက်တဲ့အခါနောက်ခုလို့ပန္လာဖြစ်ပါတယ်ဒီမှာဒီအကွန်လုံးကဂူပချင်တဲ့ဆိုရင်လည်းဆ ెల က်ဆ ెల က်ဝိဆိုရင်ကီယိုမာဟိဒါကန်ထုံးကြည့်ဖို့နေပလိုက်ပါ နောက်တစ်နံပါတ်ကတော့ဒီဘောင်လေးဖြစ်တော့ပါပြီဒီကူကိုပြည့်ပြည့်ရှင်နေဆိုရင်လည်းဖြည့်လို့ရပါတယ် object object မှာရှိတဲ့ ink ကိုပြော့ပါဆိုရင်ကောင်ထွေရဲ့ရှိပြရဲ့ဂျီဂိုးထဲရဖြစ်ပါတယ်နောက်ဆိုဒီမှာကူကပြည့်ပြည့်တော့ပါပြီဒီနှစ်ခုလေးကူကိုပြည့်ပြည့်ရှင်နေဆိုရင်ဖြည့်ပြည့်ရပါတယ် object object မှာရှိတဲ့ ink ကိုပြော့ပါဆိုရင်ကောင်ထွေရဲ့ရှိပြရဲ့ဂျီဂိုးထဲပြည့်လိုက်ပါနောက်ဆိုဒီမှာတုတ်ခင်းနေဖြစ်တော့ပါပြီဒီကောင်လေးကလေးကူပြည့်လိုက်ပါမယ်ကီရိုမှာရှိတဲ့ကောင်ထွေရဲ့ရှိပြရဲ့ဂျီဂိုးညက်လိုက်ပါမယ် အဲ့ဒီမှာကလောင်တစ်ခုချင်းစီဖြစ်တော့ပါပြီဒီကလောင်ဒီ Iris Wheel လေးမှာ color ကိုပြင်ပြုတ်နေတယ်ဆိုရင်လည်းပြင်ပြလို့ရပါတယ်ဒီမှာသူ့ရဲ့ဘက်မှာရှိတဲ့ filter ကလောင်မားနဲ့တက်တက်ကလောင်တွေကိုဒီပြင်ပြရပါတယ်ဒီကနေ့မှာတခြားကြားထည့်နေတယ်ဆိုရင်လည်းပြင်ပြရပါတယ်ဒီမှာရှိတဲ့ဒီအစမ်းစမ်းလေးကို collection ထည့်ပလိုက်ပါပြီဒီမှာ new color ဆွရှိပါတယ်ဒီ new color စကို collection နဲ့ပြီးဒီမှာ color ဘက်မှာ RGB color ပြီးတော့ချိန်နေတယ်ဆိုရင်ဒီမှာ RGB color ကိုရွေးပေးလို့ရပါတယ်ဒီကလောင်စင်း စီဝမ်ကကလာမလို့ပြောခိုင်းနေဆိုရင်စီဝမ်ကကလာမကိုယူရဖြစ်ပါတယ်ညီမကလည်းညီမအကြွေကလာလေးပြုတ်လာပါမယ် sorry ညီမကညီမအကြွေကလာပြုတ်လိုက်ပါမယ်ပြီးရင်ဒီမှာမြို့နဲ့တည်းကလာကိုဖင်တိပြလိုက်ပါဒီကလေးကိုထားလိုက်မယ်ဆိုရင်ဒါကဒီမှာအခုဟဲ့ပလဲပါဒါဆိုဒီမှာကလာလေးရတာရလာပါပြီဒါဆိုရင်ညီမညီလေးရှမရမင်းတဲ့သင်္ကစားလေးကိုနောက်အလိုက်မိလို့မြင်နေပါလဲကြမ်းနေတယ်ဆိုရင်တော့လမ်းအရှည်လေးပြန်အောင်ပေးခေပါအောင်နော်ကြည့်ကြည့်လို့တော်တော်အားလုံးကောင်းကြည့်နေပါလဲ